တက်ရမယ့်နေ့ကိုရောက်လာပြီပဲကျောင်းတက်ရမယ်ဆိုတော့အရင်ဆုံးမျက်နှာလေးတက်ဦးမှာမျက်နှာတက်ပြီးဆိုတော့တော်တော်တက်ပြီးဆိုတော့ရေချိုးလိုက်တော့ချိုးတော့ပါဦးငါဒီလောက်ဒီအေးစံနေဘယ်မှာရေချိုးမလဲကျောင်းနောက်တော့မဖြစ်ပါဘူးလေသူမျက်ထက်အရင်ကျောင်းအစောရအောင်မယ်အမြန်ဆုံးနည်းနဲ့ဘယ်ကလုံးစီးပြီးသွားလိုက်မယ်ဟေးဟာနေတာလီယာနေမရသူကချင်းပြောင်းလဲပါပဲအဲ့အသာထားပါငါအခုတော့ကျောင်းတိမ်မြန်ပြေးရမယ်ကျောင်းတက်တော့မှာ8နာရီခွဲဆိုတက်ပြီဆိုတော့အခုဂျပန် class နဲ့စမှာလားမသိဟုတ်လို့မယ်အဲ့ဆိုရင်တော့အခုအခန်းထဲအမြန်ဆုံးနည်းနဲ့ဘယ်ကလုံးစီးပြီးသွားလိုက်ပါမယ်နင်းနေရတော်တော်မှကြာလာပြီပဲကျောင်းလာမှလည်းမတူတော့ဘူးဟာအိမ်ကိုပြန်တော့ငါတတိထားပြီးပြန်ရမယ်အမလီကျောင်းအောင်ဆွမ်းလိုက်ချမ်းလိုက်တာငါပေါင်ပြက်နေအမလီစစ်ကတော့ဝေးလာဒီလောက်နင်းဝင်လိုက်တိုက်နေပြီအမြတ်သွားမယ်တော့ကြတယ်ကတော့နင်းနေဦးမယ်စာရာပြောမှမဆုံးသေးပါဘူးကျောင်းသားတယောက်ပြေးသွားမြင်လိုက်တယ်ငါအရန်အေးတယ်ခဲရမှာပဲအမြတ်သွားမယ်တော့ကြငါဘယ်မှမပိတ်ထားဘူးတော့ကြအိမ်ထဲပဲနေနေဝင်နေဦးမယ်မလေးနေဖို့တည်းဒီပေးဆက်တယ်မပြောထားပါလားရာသူစုဌာနဟဲ့ကောလုံးငါရခေါမိုးပါနေနေပြေးသွားပြီသွားပါပြီဟဲ့အိမ်ထဲလိုနေနေဝင်ကုန်တော့မလားဟဲ့ဝင်ကုန်ပြီသွားပါပြီအကောင်ပြန်ရှင်းအောင်မယ်မီးလေးပို့လိုက်ဦးမမီးအောင်မသေးကန်သေးဟဲ့ဆိုပါကုန်လေးပေါ့ဟာငါရှင်းအောင်ပါရေလည်းမချိုးတော့ပါဘူးအေးဒီညနေသေးဝဲဦးမအမလီဒါလေးကောင်းစင်တယ်ပဲဟာကောင်းပါပြီတီးပြီးပါကောင်းနေနေပေးနေညအောင်ရောက်တော့ပါခဏဒီပြောစီးနဲ့ရှင်းလိုက်ပါဦးမလေးအမလေးရှင်းလိုက်တာပင်မန်းလို့ထိုင်ကုန်ဒီပေါ်ကကြည့်ရပါလား original ပဲဟုတ်တယ်မလားအရန်ချမ်းနေနောက်တကယ်ကြီးဖူးတော့ခေါ်မယ်ထောက်လိုက်ပါမယ်ဒီဘာလို့မသိရိုစာမသိလိုက်တာသူ့ရဲ့တငယ်ချင်းအရန်အေးလို့နေရမွေးထားလို့ခဲသွားတာပါပဲဟာငါတကယ်ခဲသွားပြီအဲ့လောက်ကြပါဦးဆရာဝန်စီသွားတယ်လို့ဒါပေမဲ့ခဲနေဆိုတော့မြေကြီးနဲ့ကတ်နေရဘယ်လိုပါမလဲအိမ်နဲ့တေသွားမယ်လေးလိုက်တာဟဲ့သူ့ရဲ့ဝိတ်နဲ့ဟိုပါလေရေကိန်းနဲ့တော်ပါသေးတယ်သူလည်းပြန်ကောင်းသွားဆိုငါလည်းပဲခဲနေအောင်မတော်ကြသူမျိုးဟိုပါလေအမြဲဆုံးလေးနဲ့ငါရဲ့အိမ်ကိုပြန်သွားရအောင်သူနင်းနေတော့တော်ကြောက်စရာကောင်းတာပဲအဲ့လိုပြီးမယ်တော့မထင်ထားဘူးကြောက်စရာကြီး